ကိုရဲ့ချက်သိမ်းမောင်းထောင်ကကစမဲစီစီမှာကတ်ထုတ်နိုင်မှုနှစ်သက်ရဒူမတ်စ်ဒူကိုဘူးကိုဝယ်ပြီးစံနှုန်းလက်ဆောင်ရောက်လိုက်ပါစံနှုန်းပေါ်ကူပွန်နံပါတ်နဲ့ကိုရဲ့ချက်လက်ကိုဒူဂရုမြန်မာမက်ဆေ့ချ်ရောက်တော့ပေးပို့ပြီးစုစုကီးကားတဲ့နှစီပြင်အချားစုရမြောက်အပတ်စဉ်ကတ်ထုတ်လိုက်ပါ